ဒီမနာချပရိသတ်များခင်ဗျာအနည်းငယ်များမကောင်းငယ်စီစီရနေပြီးပရိသတ်တွေအတွက်စိတ်ဝင်စားဖို့ရောက်ပွဲခန်းတာတွေစူးစမ်းပြီးတော့တက်စားပေးလျက်ရှိနေပါတယ်အခုဆိုလို့ရှိရင်ကျွန်တော်ရောက်ရတော့နေဦးရဟိုတယ်မှာပဲဖြစ်ပါတယ်ခင်ဗျာဒီနေ့မှာဆိုလို့ရှိရင်ဒါရွှေပြည်နာရွှေရှိတော်လိုရန်နေရှိုက်ကူထုတ်လို့သွားမယ်ရွှေရှိစကားနှကားအတွက်ရွှေရှိစကားကတော့ဝယ်ပေးပွဲခန်းတာကျင်းပပြုလုပ်နေတာပရိ
mie zhuya ma phit de twa pritat di a lo me chaw lo tu sa pyo lai ba kan la chi shu phi ja ba au khu ya pritat mya shin shwe yadana yau shin thau lo yi ka ni yai ku twa me yau shin sat ga na khu phit de wan wan le lo a mi ya de yau shin sat ga ne chi chin ko ma khwe ba ne lo a mi pe tha de yau shin sat ga ro ma ba win ja de anu pinya shin mya ga yo ya a sin la dai ga ro pwe pe de khan na pi lo khe ja ra ba Darida Amba Bawa Yaiku Dame, one one little and maybe Tari Hadas and New Yoshin Sagazi Masoi, Bawenzame and Nupina Shimiagaro, Xiao, Jiao, Ade, Mumumia, Bichobo, then that Sone, Atado Hada Dio Samamias, Wayaku Dame, Lutiavi, Dizagane Pata the Miago, Darida Amba Bawa Makulu, Piopiabi Gabari. ဒီစကားလက်ခံရဲ့ကူးပြစ်တဲ့အကြောင်းအရာကိုပြောရင်တော့ဟိုအတိတ်ဆိုတာကကျွန်တော်ပထမဦးဆုံးတင်ခဲ့တဲ့ကလေးသေးဥဆောင်လေးပါကျွန်တော်ကလေးသေးဥဆောင်နေတော်တော်များများအရင်တော့ငါမွေးထုတ်ပြီးရိုက်ကူးခဲ့ပါတယ်ကလေးဇက်လန်းလေးတွေပေါ့အဲကျွန်တော်ပထမဦးဆုံးကလေးဘဝကလေးကကျွန်တော်တင်ခဲ့တဲ့ကလေးဖြစ်တဲ့အတွက်ကြောင့်ဟောသူ့ရဲ့မိဘတွေကကျွန်တော်ဟိုဒီရွယ်ရောက်လာတဲ့အချိန်မှာ
ရုပ်ရှင် ထုတ်လုပ် ရေး က နေ ပဲ ဆက် ရိုက် ကူး သွား မယ် ချင်း ကို မ ခွဲ ပါ နဲ့ လို့ အမည် ပေး ထား တယ် ရုပ်ရှင် စကား ကြီး ကို တာဝန် ယူ ရိုက် ကူး သွား မယ် ဒါရိုက်တာ ရွှေ ပြည် ကရုံး က လည်း စကား မှာ ပါဝင် မယ် အကြောင်း အရာ များ နဲ့ ပတ်သက် ပြီး တော့ အခု လို့ လည်း ပြော ပြ ခဲ့ ပါ သေး တယ် ကိုယ့်ရဲ့ ပထမ ဆုံး ရုပ်ရှင် ကာကြီး ဖြစ် တဲ့ မွေကန် ထိုက်သူ ဖြစ် ပါ စီ ပေါ့ နော် Miba Mita Wego, Chi Kane, Gamu, Ogurene, Elugamu, Jaydi. No, more Adenele, Lipetable. Arajoku Chichum Quevanera, Zaka, Tainde Ujilaino, Gomet, Sanidabo. Dabime, Miba Mita Boy, Pine, Daye, Mita, Piale, Gava, Drama Sisigawa. Monte, a council lunai, Maba. Shima, Mugante to Pipazi, Suradigero to Shedan Jona Boa, Lutaraba. Pio di Ramario Dua. နှစ်တန်းကျောင်းသားဘဝလို့တည်းသူလုတ်ခဲ့တယ်သူတော်တော်လေးပြိတ္တကြီးနှောင်းလုတ်ပြနိုင်လိမ့်မယ်လို့ယုံတယ်ယုံတယ်ဟုတ်ပြိတ္တမြရှင်မွေကန်ထိုက်သူဖြစ်ပါစေရုပ်ရှင်စကားကြီးမှာအရွယ်နဲ့မလိုက်အောင်တယောက်ဆောင်နိုင်ခဲ့သူတူချန်ပီယံလေးမြရုပ်ရှင်စကားကြီးကိုထပ်မံရိုက်ကူးနိုင်ခဲ့သူတယောက်ဆောင်တူအခုရုပ်ရှင်စကားကြီးနှစ်ကားလုံးမှာမတူတဲ့ဇယုတ်တွေကိုတယောက်ဆောင်သွားမယ်တယ
ဟာတာကလေးဆိုတော့အနေဖန်စီဆန်ပဲပေါ့ဒီကကတော့ဒရမ်မာဆိုတော့အရင်ရောဖန်စီရောတိတ်မကြဘူးဒါပေမဲ့နည်းနည်းပုံပေါ်ပါရှိပါတယ်ဟုတ်ကဲ့ကလေးတယောက်ဆောင်နေလူကြီးတယောက်ဆောင်ဖြစ်သွားရဲဆိုတော့ဟိုကိုမတန်တဲ့ဟာတွေကိုတွေ့ယူရတာတော့ပညာယူရတာတော့အဲ့လိုမျိုးအများကြီးရှိပါတယ်ဟုတ်ကဲ့အဲဒါကအဒီလာမူတကတော့ဘယ်လိုမလဲအားလည်းရက်တွေပေါ့ဟိုနည်းနည်းညပတ်တို့မနက်ပိုင်းတို့အ
တယောက်ဆောင်ဤချောပူကလည်းကဲချောကိုပြောထားတာကြာပြီဗောနော်အာတတုကုမ္ပဏီကပြောထားတာကြာပြီချောဘက်ကလည်းဟိုရရက်ကလေးတွေရောအကုန်လုံးညီပြီးဇလန်းလေးတွေရောချောကြိုက်နေတတ်တဲ့ဇလန်းလေးတွေဗောနော်အခုတို့ဇလန်းဒီဇလန်းလေးကိုရင်လာပြရဲသမီးကြိုက်လာကြည့်ပါတဲ့ဆိုတော့ဇလန်းလေးကလည်းကောင်းတဲ့ကိုတက်လည်းလောက်ွက်ရှိရဲဆိုတော့ဟိုချောလက်ခံပြီးရိုက်ကူးပြတာဗောဟာဟုတ်ကဲ့ဒါနှစ်ခုကတခြားစီပဲလေတစ်ခုကလည်းကလေးပုံစံလေးလောက်အောင်မှာတစ်ခုကကျတော့ဒီအိမ်ကြီးရရနဲ့ဆရာမမပုံစံမျိုးလောက်အောင်ပါဗျာဒါရိုက်တာအောင်ပါပါဝါရိုက်ကူသွားမယ်ဝမ်ဝမ်လေးရုပ်ရှင်စကားကြီးကိုတော့အော်တိုဘာလ15ရက်နေ့မှာစတင်ရိုက်ကူသွားမှာဖြစ်ပြီးဒါရိုက်တာရွှေပြည်ကရုံးရိုက်ကူမယ်ချက်ချင်းကိုမခွဲပါနဲ့စကားကြီးကိုတော့ဝမ်ဝမ်လေးရုပ်ရှင်စကားကြီးရိုက်ကူပြီးဆုံးသွားတဲ့နောက်မှာပဲတစ်ဆက်တည်းရိုက်ကူသွားမယ်လို့သိရပါတယ်ပရိသတ်တွေအနေနဲ့ရင်ခုန်မျောလင်းလို့ရအောင်အနုပညာမိုးကောင်းငင်ကနေတင်ပြီးတင်ဆက်လိုက်ရပါတယ်ရှင်
ပြည်တော်ပြည်သက်တွေရှိစားမှာတော့ဓာတ်ပုံဆရာခြေစင်းရဲ့ဓာတ်ပုံလေးရာဖြစ်ပါရှင်မိကပညာရှင်ခင်ဆန်းဝင်းရဲ့မြန်မာယူရာထိုင်မသိဝှစ်စုံနေပေါ်မှာမော်ဒယ်မိုဟီကိုနဲ့တူရိုက်ကူးနေမှုဖြစ်ပါတယ်အခုဆိုရင်ဝါချုတ်ကာလာနီလာဝီဆိုတော့သူတို့သမီးအနေနဲ့ကိုနဲ့လိုက်ဖက်ပြီးတော့ခက်လဲခက်မိတဲ့မြန်မာယူရာထိုင်မသိဝှစ်စုံမျိုးရှာဖွေနေရဆိုရင်တော့ဒီနေ့ရိုက်ကူးမှုအပ
ແລະມີຫນ້າຈະໄປແຕ່ມາກະມາອັນນີ້ເປັນຫຍັງບໍ່ກ້ອງເຊຊັນນີ້ປະປິດາດີລະຊຸດໂຕແມ່ກະກັນອອກເຕສາໄປລະມາວ່າຄືສອຍຈອງຍ້ານລະຈະຊິນຟູດສະຕູດິໂອມາເພິດໄປ ဒီနေ့မှာဆိုလို့ရှင်ပရိသတ်တွေနေနေပါရှင်တကယ်ကိုဝယ်ရင်ဂရောင်းတွေကိုဒီနေ့မှာမြင်တွေ့ရမှာဖြစ်တယ်လို့နောက်ပြီးတော့ဒီနေ့မှာဆိုလို့ရှင်မွေးကိုလှပါရပုံးရည်တွေဖန်နေချိုက်ကူးနေမှုတွေကိုဒီနေ့မှာပရိသတ်တွေမြင်တွေ့ခံစားမှာပဲဖြစ်ပါတယ်ခင်ဗျာဒီတော့ဘယ်လိုပုံစံမျိုးလေးချိုက်ကူးနေလဲဘယ်လိုကြောင်းအောင်လဲလှပါဆိုချိုက်ကူးပုံပေါ်နေလဲဆိုတော့ပရိသတ်တွေကျွန်တော်တို့လိုက
ဒီနေ့ကဟိုလေမိုးရေကိုဟိုမိုင်းဆန်းရဲ့ခရီးရှင်းလုပ်ထားတဲ့မင်္ဂလာဝတ်ဆောင်နေပေါ့နော်မင်္ဂလာဝတ်ဆောင်နေကိုမဂဇင်းကြော်ညာတွေထည့်ဖို့ပေါ့နော်အဲ့ဒါမိုးအားတဲ့ရက်ကလေးနဲ့တိုက်ဆိုင်ပြီးတော့မိုင်းဆန်းလဲပေါ့ကိုယ့်ရဲ့ဒီဇိုင်းအစ်တစ်ကလေးကိုပြချင်ပေါ့နော်အဲ့ဒါလေးနဲ့ဒီနေ့ရိုက်ဖြစ်တာပါဟုတ်ဒီမိတ်ကလင်းချက်မှုပုံတရားတော့ဒီဖောင်ဒေ
technique ni lain macam mana tu mah teori sih bida bo. Ayah mama kau ye pandemu ada penyalah ni ni job job bo, no basic ye teori ye kau ye creation ye bang bo lain cerah bo, no. Oh, mungkinlah wujud orang lo pandai lulus yang mahir sih bade. Oh, pandai lulus yang mahir sih ada mama macam ye. Pajita dilihat pon, masa yang panen mu, mienya apa ini? Pajita dilihat mianai sih bah. Aisyah mama masa yang di chicken ada, ku tadu miri pon, minum miri, ne dap pengjai piro. Pajita tu yang cahpia lah pon, cahpia lah ye kama. Pajita ka, masa di jonya teh ada, wosong ni dia, mui ku wode wosong, ba ba yang ni wocin ne, tulu lajin ne sura, sekule ya le, terus miri sura masa siu lah piro pon, terus satu piro. โอ้ที่ช่วยเช่นนั้นเนี่ยปอนะที่ทำให้ไม่ใช่นี่เนี่ยทำให้กระสินเนี่ยน่าสุราเราดูช่วยยินเนี่ยตัวเราพิจารณาดูปอไม่ใช่มาพันธุ์นี้อะไรวุ่นวายเนี่ยที่จะมาเก็บปอไม่ใช่สิบาทเนี่ยเส้นเนี่ยได้ไหมเนาะพันธุ์นี้ทาร่าเนี่ยไม่ใช่สิบาทเหรอโอ้ไม่ใช่เนาะที่พันธุ์นี้เดี๋ยวปอเนาะรับพันธุ์นี้เช่นนี้อัตราการปอเนาะที่ไปยึดตลาดขายมุ่งสิบหกไม่ใช่หรือเปล่าเลยไปยึดตลาดขายมุ่งไม่ใช่ไม่ใช่เนาะพันธุ์นี้ม
she lam yab up in each other. Oh, but you tell me, Mamma, my son at Dapinia, Panny Moo, Jalu, Lepa, maybe my son chicken, but not Lou chicken, Miro. Oh, Abi Jarab, you tell me, Amya Shivare, I do alone, but not my son or chickens on the up in each other. Either alone, oh, Jesu let the mare, Miranle, Abi Val. ဆုံးဆိုတော့ဟိုဒီအနောက်ကပန်းနေပါတယ်နောက်ပြီးတော့လို့ရှိရင်ဒီအပေါ်ပွားနေပါတယ်စတုံးနေပါတယ်ဆိုတော့သူကတော့အာပို့အမျိုးမျိုးတော့လုပ်လို့မရဘူးပေါ့နော်ဒီဒီထဲမှာပဲထမတဲ့အိုင်တင်လေးလောက်ပဲလောက်ရတာပေါ့နော်အော်သူကပို့ပြီးတော့လဲဝစ်စုံညာလဲလေးတယ်ဆိုတော့အိုင်တင်လဲတည်တည်ငြိမ်ငြိမ်လောက်ပဲလောက်ရတာပေါ့ဖန်စီညာတော့မတူဘူးပေါ့နော် တဲ့ခါကျတော့နည်းနည်းပို့ပြီးတော့မှဟိုဟာတာဝန်ပို့ကြည့်တဲ့ခါမှာမြန်မာဝတ်ဆောင်ဖြစ်နေတဲ့ခါကျတော့ဟိုပို့စတေပါဆိုလို့ရှိရင်လည်းရိုးရိုးတန်တန်ဟိုဘယ်လိုပြောမလဲအရင်ဆန်းလို့မရဘူးပေါ့နော်ဒီကိုယ့်ရဲ့ရင်ချင်းဖုန်းနဲ့လိုက်မြင်အောင်လို့လုပ်ပေးရတာပေါ့အဲတာဝန်ကြည့်တဲ့ခါမှာမှုတွေတခုတော့ရှိတာပေါ့ကျန်တဲ့ဟာတော့အားလုံးအဆင်ပြေပါတယ်ကိုဟုတ်ကဲ့ပါ